ရွှေဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်ရွှေဖန်ရဲ့တရားချစ်ခင်သူတော်စင်များအနေနဲ့ဆရာတော်ဓမ္မဒုဒ္ဒဒေါက်တာရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစေတစောင်းအပိုင်း56တရားတော်ကိုနာကြားရတော်မှာဖြစ်ပါလေရှင်ဘဝဖြောင်ချောင်းတစေတစောင်းဆိုတဲ့နာမည်နဲ့ကိုယ်လည်းဘဝဖြောင်ရှောင်းလန်းခဲ့တာအကွေကောက်တွေကတော့တွေ့တာပေါ့သူများတွေကိုလည်းဘဝဖြောင်ရှောက်စီးခြင်းလားအကွေကောက်တွေ့နေတဲ့သူတွေပေါ့အဲ့ဒီအတွက်ပျော်ပေးခဲ့တာဘဝဖြောင်ချောင်းတစေတစောင်းဆိုပြီးအဓိကတော့ကိုယ်ချောင်းလေးတွေကိုပျော်ပြတာပါပဲဩဒီလိုလေးကိုเจ้าလေးတွေကိုပြန်ပြောပြတော့ငယ်တုန်းကအเจ้าပြောရင်ငယ်စိတ်ပြန်ပေါက်လို့ငယ်တဲ့တဘာဝပျော်တာမျိုးတော့ရှိပါအောင်အဲ့ဒါမျိုးတော့မဖြစ်ပါဘူးဒါမဲ့ငါတော်သေးတယ်ဒီတုန်းကဒီလိုအသီးလေးပုံခဲ့လို့ငါတော်သေးတယ်ဒီလိုကဒီလိုအသီးလေးရှိခဲ့လို့အဲ့ဒါလေးနဲ့ပီတိဖြစ်တာလေးတော့ဖြစ်ပါဒီလူကြီးလူငယ်လူရွယ်လူလတ်လို့လူတွေကိုအသက်ပိုင်းခြားနဲ့ပြောရင်အရွယ်မျိုးစုံရှိဘေးအရွယ်ကအသည့်ဆန်းတွေကိုကြိုက်တယ်လေဆိုရင်ကလေးအရွယ်လားလူငယ်အရွယ်လားလူရွယ်လူလတ်လားလူကြီးလားဆိုထင်ရမှာလူငယ်တွေကပို့ပြီးအသည့်ဆန်းတွေကိုကြိုက်တယ်လို့ထင်မဟုတ်ဘူးလူတိုင်းလူတိုင်းအသည့်ဆန်းကြိုက်တာအသည့်ဆန်းကြိုက်တာမတက်သေးဘူးထင်ရင်တက်ခြင်းနဲ့မတိသေးဘူးထင်ရင်တိခြင်းနဲ့မတင်ရသေးရင်တင်ခြင်းနဲ့အဲ့ဒီအချိန်မှာအယွင်းနဲ့အမြတ်ဓာတ်ကြီးကမတက်သေးတာတက်အောင်လုပ်ရမှာမတိသေးတာတိအောင်လုပ်ရမှာမကျွမ်းကျင်သေးတာကျွမ်းကျင်အောင်လုပ်ရမှာဒါတော့ငေကလေးကပါအယွယ်မျိုးစုံပါပဲကိုဖြတ်လာတဲ့အယွယ်တိုင်းကိုဟောငါဒါမတိသေးပါလားတိကျင်လိုက်တာငါဒါမတက်သေးပါလားတက်ချင်လိုက်တာအဲ့လိုစိတ်ကဖြစ်တာပါပဲဒါပေမဲ့လူကြီးသူမတွေပြောတဲ့စူးစူးဆန်းဆန်းလှုပ်ချင်တဲ့ဟာအရွယ်ကြတော့ဗာလေးဖြစ်ဖြစ်တို့ချင်းစိတ်ချင်းသိချင်းတဲ့အရွယ်ကြတော့မိန်ကလေးပြောရင်မိကောင်ပေါက်ရွယ်ရှိလူကြီးတွေကမိကောင်ပေါက်လို့အမျိုးသမီးတွေဟုတ်ပဲပြောခဲ့တာမိန်ကလေးတွေပဲပြောခဲ့ဘုံဘုံကပြောချင်တာသားယောက်ျားလေးအမျိုးသားတွေပါထည့်ပြောရင်အမီးထောင်တဲ့အရွယ်ဟောအမီးပေါက်တဲ့အရွယ်အမောက်ထောင်တဲ့အရွယ်လူတွေကကိုယ့်ကိုအမီးပေါက်လိုက်အဲလူရဝင်ပြီပေါ့လေအဲ့ဒီအမိကောင်ပေါ့အမောက်ထောင်တိုင်းလူရဝင်ပြီပေါ့လူရဝင်တဲ့အခါမှာတက်ချင်တာတွေအများကြီးဖြစ်လာတယ်သိချင်တာတွေအများကြီးဖြစ်လာတယ်သိနေတာတွေအများကြီးဖြစ်လာဖုံးဖုံးလည်းဒီရွယ်ရဖြစ်လာတာပါပဲလေဒါလို့စိတ်ဖြစ်ခဲ့ဒါပေမဲ့နည်းနည်းလေးစိတ်ကလေးကတက်ခံလေးကောင်းလို့လားတော့မသိတက်ခံကောင်းတယ်လို့ပြောမရပါဘူးဘာလို့စိတ်လေးလည်းတောက်ကြည့်ခဲ့တယ်။ကွန်လဲစားကြည့်ခဲ့တယ်။ဖိရိုက်တာတော့ငယ်ကလေးကရိုက်တတ်ခဲ့တာ။ဒီအမောက်ထောင်တဲ့အရွယ်ကြမှာတော့မလို့။ဒီစိတ်လေးတော့ကွန်စားဆိုအမောက်ထောင်တဲ့အရွယ်ဆိုကလေးက9တန်း8တန်း9တန်းပေါ့။ဒီအရွယ်ပေါ့။မမိတဲ့9တန်းကျော်8တန်းမှလည်းတူတယ်။ဒီစိတ်ကပေါ်လာပြီလေအမောက်ထောင်တဲ့အရွယ်ပေါ့။ပေါ်လာလို့ကုန်းလဲစားကြည့်တယ်စိတ်လေးတဲ့တောက်ကြည့်တယ်ဘာမှလည်းအရာတာမရှိစိတ်ကလက်မခံလူကမကြိုက်တော့မလုပ်တော့ဒါတော့ကုန်းလေးကနည်းနည်းစားကြည့်သေးတယ်စဉ်းစားမိတာငါသင်စရာတွေအများကြီးတက်စရာတွေအများကြီးအသုံးချမယ်ဟာပဲကို့ဘဝအတွက်အသုံးချမယ်ဟာပဲသင်မှာပေါ့တောင်းလို့မှာအသုံးမချတဲ့ဟာကြီးတော့ဘာလို့သင်မလဲတောင်းလို့မလဲဒါလေးတစ်ချက်စဉ်းစားဒါမြင်အသုံးချမယ်ဟာဆိုတော့ဘာလို့ဆိုတော့ကျောင်းသား9တန်း8တန်းအယူအဲ့ဒီချိန်မှာဘုံဘုံအစီမှာစပိန်မရှိဘုံဘုံတို့တငယ်ချင်းတွေမှာမြင့်ထုံးတယ်တငယ်ချင်း၃ယောက်တွဲတာပါဒုက္ခရဲ့မြင့်ထုံးရဲ့ဘုံဘုံရဲ့တွဲတာမြင့်ထုံးမှာစပိန်ရှိသူ့ဘိန်းရန်တောင်းဘာတန်းနဲ့ဘာနဲ့လာလာစပိန်မရှိပေမဲ့စပိန်စည်းတက်ချင်တာပေါ့စပိန်စည်းသိမ်းညနေရတော့စပိန်စီမတက်တဲ့လူမရှိသလောက်ပါပဲ။ရန်ကုန်ကတော့စပိန်စီတက်ချင်မှတက်ကြမှာစပိန်မစီရ
မန်းလေးကြတော့စပိန်စီးတက်တယ်ကောခုခေတ်လို့ဆိုတော့ဆိုင်ကယ်စီးတက်တာပေါ့ဒီစပိန်စီးတင်တာလေးကိုတွေ့ပြီဖုံဖုံတို့တင်ချာနဲ့ပတ်သက်ပြီးသွားမိတယ်ဆရာတော်ကြီးတပါးရှိစကိုင်းတောင်ယူကဆရာရွှေမြေဆိုတဲ့ကြောင့်အဲ့ဒီကြောင့်မှတကယ်ချင်း၃ယောက်သွားတယ်တောင်ကုန်းလေးစပိန်စီးတင်နေဆိုရင်ပြင်စီးတာတဲ့ဘလုံးကွင်းတို့ဘာလို့စီးတင်ရင်ဟုတ်တယ်ဖုံဖုံတို့ဆိုတောင်ကုန်းမောစီးတာအဲ့ဒါနောက်ကတငယ်ချင်းတစ်ယောက်ကထိန်တစ်ယောက်ကစပိန်မော်ခွတ်တက်ထိုင်ချထိုင်ချပြီးတော့စပိန်စီးတင်ကလေးကလဲမှကြောက်ပြီးသားအလိုလိုဘလို့ရှင်လဲမှကြောက်တယ်လို့လဲရင်ဒူးပြဲဒူးကွဲမှကြောက်ပြီးသားဒါပေမဲ့ဒီအရွယ်ကလည်းဒါတင်ချင်တာအဲသူတို့တက်တုန်းကတော့ဖုံဖုံတို့ကထိန်ပြီးတာတယောက်တက်ရင်နှစ်ယောက်ထိန်တယောက်တက်ရင်နှစ်ယောက်ထိန်ဒါပေမဲ့လို့မြင်ထုံးကစပိန်ရှိတော့စီးတက်ပြီးသားအဲဖုံဖုံနဲ့ဒုက္ခနဲ့အသိဉာဏ်လာလာဖုံဖုံလေအပေါ်နေဟောလွတ်ချတော့မယ်နော်တွင်းရင်နဲ့ဟုတ်နေနေဦးကွာဟုတ်နေနေဦးကွာနေဦးကွာပြောရင်နဲ့ကိုကမှ ready မဖြစ်သေးစပိန်ဆက်ပြီးလက်ကင်ထိုင်အောင်နင်းအောင် ready မဖြစ်သေးအစင်းသေးမဖြစ်သေးအစင်းသေးဆိုတာလည်းကိုဘာမှန်းလည်းမသိသေးဒါပေမဲ့ तू ကနောက်ကတွင်းရင်နဲ့အစင်းရောင်ဟောလွတ်လိုက်တော့မယ်နော်လွတ်လိုက်တော့မှန်းနော်ဟုတ်နေငါအစင်းသေးမဖြစ်သေးဘူး ready မဖြစ်သေးပြောမယ်လွတ်တယ်ဝုန်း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 နဲ့ဆင်းသွားတယ်ကိုနင်းလို့ဆင်းတာမဟုတ်သူကသူအချိန်နဲ့ဆင်းတာအဲ့ဒီမှာနင်းလည်းဘာထူးမှာတော့ချီနင်းငွေရအောင်နေနေသေးဆိုတာကြပြက်ဆိုစပိန်ကြီးကဟိုဘက်ရိုင်းတော့စပိန်ကြီးကဘယ်ရိုင်းကိုကညာဘက်ရိုင်းစပိန်ကြီးကညာဘက်ရိုင်းကိုကဘယ်ဘက်ပြန်ယူတာလာလာစပိန်စီးတင်တာတင်မှုမှတည်တာညာဘက်ရိုင်းညာဘက်ရိုင်းကိုကဘယ်ဘက်လူကစောင်းပြီးဆွဲရတာဘယ်ဘက်ရိုင်းညာလူကစောင်းပြီးဆွဲရတာအဲ့လိုထင်တာတကယ်အဲ့လိုလုပ်တော့လာလာပထမဆုံးအချိန်ကြုံလိုက်ရတာစပိန်ကြီးကလမ်းပေးလေထိုးသွားရောကိုကညာဘက်ဆောင်းလိုက်တော့ညာဘက်သာဆောင်းလိုက်တာခြေတော့ကအဲ့ဒီဘက်ကန်တယ်လို့ဖြစ်ပြီးဘုံဆိုလမ်းပေးလဲရောညာဘက်ဆောင်းစပိန်ညာဘက်ဆောင်းကိုကဘယ်ဘက်လဲလဲတာစပိန်ဘယ်ဘက်ဆောင်းကိုကညာဘက်ဆောင်းလဲတာအော်မလဲခြင်းလို့မလဲအောင်လုပ်ရတာနဲ့ဘာလို့လဲတာလဲပေါ်လာတယ်ခုနှစ်တန်းရှစ်တန်းခုနှစ်တန်းရှစ်တန်းចောင်းသားရဲ့စိတ်ထဲမှာပေါ်လာအဲနောက်တစ်ခါကျတော့နေกว่าငါလူဒီလိုဆောင်းရမှာမဟုတ်ဘူးねတူသင်တက်ပါတယ်ခဲရပြီတော့လွတ်กว่าအစင်းနေဆိုတာဘာမှမသိသေးတော့လွတ်กว่าလို့ပြောတယ်ဒါမဲ့စိတ်ထဲမှာအရင်တော့လဲခဲ့ဘူးလေစပိန်ဆောင်ကိုဆောင်လဲသူဆောင်ကိုဆောင်လဲတာဒီတခါကျတော့စပိန်ဆောင်ရင်ဆောင်စီလူမဆောင်ဘာလေးပဲလုပ်ပေးရမယ်လက်ကင်လေးပဲကိုွေပေးမယ်သူဆောင်ရင်ကိုကလက်ကင်ကိုွေမယ်မေးအဆင်ပြေသွားတယ်လက်ကင်ကြီးဒီလိုလှုပ်ထားတာကဘိန်းဆောင်ရင်သူထိန်လို့ရအောင်လှုပ်တာကိုကမသိဘူးလေဘိန်းဆောင်ရင်လူဆောင်ရမယ်လူဆောင်ရင်တဲ့မယ်အောင်မေးတာသူကဆောင်ကိုကဆောင်ပြုံးဆိုလေပထမတစ်ချက်ကမလဲခြင်းလို့မလဲအောင်လုပ်ပြီးမယ်လဲတယ်ဒုတိယတစ်ချက်ကမလဲခြင်းမလဲအောင်ဟိုလိုလုပ်လို့မရအောင်အစိုးကြီးကလေးကမလဲအောင်ချိန်လို့ရတဲ့လက်ကင်လေးထည့်ထားပြီးသားသူနီးစနစ်ကြကြသာသိစပိန်စီကလဲเสียမှာဟိုရင်တရင်လဲရင်เสียမှာနောက်ဆုံးဖုံဖုံတို့စပိန်ဆိုရင်ဘလောက်နင်းတက်သွားဆိုတငယ်ချင်း3ယောက်တစည်းတည်းစီနောက်ဆုံးစပိန်ဆိုဘားတန်းပေါ်6ယောက်ထိုင်တင်မလင်ခွေပြီးတော့စပိန်ကိုစီးတော့လာနင်းเสียမှာလို့တော့စပိန်သွားတယ်လိုက်လဲလဲမလဲဘူးရင်လဲမရင်ဘဝတစ်ခုမှာကိုမတက်သေးတာကိုတက်အောင်သင်ရတာကိုမတိသေးတာကိုသိအောင်သင်ရတာဒီတက်အောင်သင်တဲ့နေရာမှာသိအောင်သင်တဲ့နေရာမှာနီးလမ်းမမှန်လို့ရတော့လဲနေကြအောင်ပါဖုံဖုံတို့တရက်နှစ်ရက်သုံးရက်လေးရက်နီးလမ်းမတိသေးတော့လဲကိုကကိုကကိုနီးသေးလို့တော်သေးတယ်နီးမသိရင်တသက်လုံးလဲနေမယ်လူတွေတပုတ်ရှေ့ကစပိန်စီးတက်သွားတဲ့သူတွေကတို့တုံကဒီလိုဟေးလို့စနစ်တကျလက်ကင်လေးနဲ့ထိုင်လို့လူနဲ့ထိမ့်မရဘူးလက်ကင်လေးနဲ့ထိမ့်ရတာလို့ပြန်ပြောပေးတဲ့လူကလည်းရှားပါလိမ့်။ဘာဖြစ်လို့တုံးဆိုတော့
ဘဝမှာလုပ်ငန်းတစ်ခုလုပ်လို့ကြီးပွားရင်ကြီးပွားသွားတယ်တိုးတက်ရင်တိုးတက်သွားတယ်အောင်မြင်အောင်မြင်သွားတယ်ဖုံးဖုံးတို့မြန်မာလူမျိုးတွေအနေနဲ့ဘလို့စနစ်တကျလုပ်ခဲ့လို့ဒီလိုတိုးတက်တာဘလို့စနစ်တကျလုပ်ခဲ့လို့ဒီလိုအောင်မြင်တာလို့နီးလန်းကိုမှတ်မှတ်သားသားထားတဲ့သူအလွန်နဲတယ်နီးလန်းကိုမှတ်မှတ်သားသားထားတဲ့သူအလွန်နဲတယ်အဲ့တော့ဖုံးဖုံးကသာဒါလေးလုပ်ပြီးတော့ဒီလိုလေးကိုသိတဲ့တော်လေးပြန်ပြောဒီလိုပဲရှေးကလုတ်သွားကြတဲ့ကြီးဝါတိုးတဲ့အောင်မြင်တဲ့သူတွေဟာကိုယ့်ဘဝကိုမတိမ်မဆောင်မလဲအောင်ဖြောင်းဖြောင်းလေးသွားအောင်ကြိုးစားရင်းနဲ့အောင်မြင်လာတဲ့အခါမှာကြိုးစားပုံကြိုးစားနည်းအောင်မြင်ပုံအောင်မြင်နည်းဓာတ်ဒီကိုတတ်တတ်မှတ်မှတ်များဓာတ်ဒီကိုတတ်တတ်မှတ်မှတ်များပြုစုပြီးတော့နောင်လာနောက်သားတွေလက်ဆင့်ခိုင်းဘယ်လောက်ကောင်းနိုင်မလဲဒါဖုံးဖုံးရဲ့စိတ်ဆန္ဒပါဒီအတုမြင်အတက်သည်ပြီးကောင်ပေါက်အမောက်ထောင်စံတတ်ခြင်းနဲ့အချိန်မှာအကျိုးရှိတာကိုစံတတ်ဖို့အကျိုးရှိတာကိုစံတတ်ပြန်တော့လေကြည်ဘိန်းရင်လို့လူကရင်ဘိန်းရင်လို့လူဆောင်ရင်ဘိန်းလဲတာဟိုဘက်ရင်လို့ဒီဘက်ဆောင်ဒီဘက်ရင်လို့ဟိုဘက်ဆောင်ဘိန်းလဲတာဒါမင်းမိမိတို့ဘဝကိုဘဝကိုစပိန်စီးတတ်သွားလို့ထိုင်ကုန်ပေါ်မှာဘာတန်းပေါ်6တောက်တင်တင်မလင်းခွေပြီးတော့အေးအေးဆေးဆေးစီးသွားနိုင်တယ်လို့ဘဝကိုအေးအေးဆေးဆေးသွားနိုင်ဖို့ကစပိန်ရိုင်တော့လူဟာဆောင်လူဆောင်တော့စပိန်ရိုင်ဘဝကြီးမှာအဲ့လိုမဖြစ်မရအဲ့တော့မိမိတို့ကဒီအလုပ်လုပ်နေတယ်ဟာဒီအလုပ်နဲ့အဆင်မပြေဘူးဟိုအလုပ်ပြောင်းမယ်ဟိုအလုပ်လုပ်နေတယ်ဟိုအလုပ်နဲ့အဆင်မပြေဘူးဒီအလုပ်ပြောင်းအဲ့လိုပြောင်းလို့ရရမလားငယ်ကလေးကဖုံဖုံတိခဲ့တဲ့အသည်ဟာဖုံဖုံအလုတ်လုတ်လာတယ်ဘယ်အလုတ်ဖြစ်ဖြစ်လာစားပြီးကန်ထရိုက်ပြီးနှမျိုးနဲ့လုတ်လာတဲ့အလုတ်လေးကြီးလေအလုတ်တစ်ခုကိုလုတ်လို့ပြီးပြီးအပ်ပြီးပြီးဆိုမှပဲနောက်အလုတ်ကိုဖုံဖုံလက်ခံပြောင်းနှစ်ခုလုံးရင်နှစ်ခုလုံးပြီးအောင်လုတ်ပြီးတော့သုံးခုလုံးရင်သုံးခုလုံးပြီးအောင်လုတ်ပြီးဒီအလုံးမှာအဆင်မပြေလို့ထွက်တာမျိုးတော့မရှိဒါပေမဲ့ဒုခခိကလေးတွေကခုခိလူငယ်တွေကစပိန်းစည်းမတင်ခဲ့ရလို့လားမသိဒီဘက်ရရင်ဟိုဘက်ဆောင်းကြတာဟိုဘက်ရရင်ဒီဘက်ဆောင်းကြပြောလိုက်တယ်ဖုံဖုံသားဖုံဖုံသမီးဒီအလုံးမှာအဆင်မပြေလို့ဟိုအလုံးလှုပ်ချင်လို့ဟိုအလုံးအဆင်မပြေလို့ဒီအလုံးလှုပ်ချင်လို့ဖုံဖုံပြောပြပါလားဆိုမပြောပြဘူးဒီအလုံးမှာလှုပ်ရင်းနဲ့အဆင်မပြေရင်ပြေအောင်ကြိုးစားပြီးသွားလက်ကင်လေးဘလို့လဲရမလဲကိုကကိုသိရမှာဒီအလုံးမှာအဆင်မပြေဘူးဟိုအလုံးပြောင်းဟိုအလုံးမှာလည်းပြေးမှာမဟုတ်ဟိုအလုံးမှာလည်းပြေးမှာမဟုတ်အဆင်မပြေဘူးဆိုတာကလုပ်ငန်းခွင်နဲ့ကိုနဲ့အောင်ဝင်ခွင်ညမဖြစ်လို့မပြေးတာလားဒါမှမဟုတ်ကိုကိုကကိုအနေထိုင်အပြောအဆိုကိုပညာရက်ကိုကဒီအလုံးနဲ့အဆင်မပြေတာဒါမှမဟုတ်လက်ကင်လေးနဲ့ထိန်းသွားရမယ်ဆိုတာကိုမသိလို့အဆင်မပြေတာလားဒါရီရှင်းပြပေးလိုက်ပါလေအခုများသောအဖြစ်ကတော့စပိန်ရဲ့လူဆောင်လွဲလူဝရင်စပိန်ဆောင်လွဲအဲ့ဒါနဲ့ပဲလုပ်ငန်းခွင်မှာတန်တရာတွေလေပြီးရှုပ်နေကြဘယ်အလုရှင်ကမှအလုသမားကိုမမြဲရင်အာကိုးလို့မရဘယ်အလုသမားကမှလည်းဘယ်အလုရှင်စီမှာလက်ကင်လေးမှမထိန်းတတ်ရင်အဆင်ပြေမှာမဟုတ်ဘုံမငယ်ကလေးကစပိန်စင်းသင်နဲ့အဲ့ဒီအသည့်လေးပေါ်ခဲ့ကိုတယောက်ထဲလေးပဲလက်ကင်လေးနဲ့သွားရမှာကိုမိသားစုလည်းလက်ကင်လေးနဲ့သွားရမှာကိုငုံပြောမယ်ဖះရှင်ကိုတော်မြတ်ကြီးတော်မှာဖះလောင်ဆိုပြီးတော့ဘယ်နှဘဝများအစဉ်ပြေခဲ့အစဉ်ပြေတဲ့ဘဝရေလို့ဇင်းလုံးကြောမရှိပါဘူးအစဉ်ပြေလိုက်မပြေလိုက်အစဉ်ပြေလိုက်မပြေလိုက်ဒီလိုအစဉ်မပြေလို့ဟိုဘက်ပြောင်းဟိုလိုအစဉ်မပြေလို့ဒီဘက်ပြောင်းရင်ဖယားလောင်းဆိုတာမဖြစ်နိုင်ဖယားဆိုတာမဖြစ်နိုင်ဖယားလောင်းဘလို့ဘဝဖြောင်းလာခဲ့တာလေဆိုတော့လူဆောင်စပိန်ဆောင်မဟုတ်ဘူးတဲ့လက်ကင်လေးနဲ့တင်ထိန်းလာတာမိမိတို့မှာအသိဉာဏ်ရှိပါတယ်မိမိတို့မှာအတွေ့အကြုံရှိပါတယ်မိမိတို့မှာစိတ်ဓာတ်ကောင်းရှိပါတယ်အဲ့ဒီလက်ကင်လေးနဲ့တင်ထိန်းပြီးတော့စပိန်စီးတတ်သွားရမှာနားလေစီခြင်းတာအဲ့ဒါဖယားလောင်းတော်မှာအသိဉာဏ်အတွေ့အကြုံဆိုတဲ့လက်ကင်နှစ်ဖက်ကိုကိုင်းပြီးတော့အသိဉာဏ်ကတစ်ဖက်အတွေ့အကြုံကတစ်ဖက်ဒ
ဒီအတွေ့အကြုံနဲ့အသိဉာဏ်ပေါင်းဆက်ပြီးတော့ကိုယ့်ဘဝကိုစပိန်စီတင်တယ်လို့ဖြောင်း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 နေလာခဲ့တာဖခင်လည်းဒီလိုပဲဖြောင်းဖြောင်းလာခဲ့တာကိုယ်လည်းဖြောင်းရင်ဒီတိုင်းဖြောင်းသွားမှာပေါ့ကိုယ့်အတွက်လည်းပဲအသိဉာဏ်နဲ့အတွေ့အကြုံလက်ကင်လေးကင်ပြီးဖြောင်းမှာကိုယ့်မိသားစုအတွက်လည်းပဲအသိဉာဏ်နဲ့အတွေ့အကြုံလက်ကင်လေးကင်ပြီးဖြောင်းသွားမှာနင်းနာကတော့ဒီလိုနင်းရမှာပဲစပိန်ရိုင်းနေတော့နင်းလဲဒါပဲကိုင်းနေတော့နင်းလဲကောက်နေတော့ဒီကြိုးစားတဲ့အလုပ်ကတော့ဒါပါပဲနင်းရအဓိကတော့လက်ကင်ပဲကိုမိသားစုကိုကိုပြန်ကြည့်ကြပါဦးအတွေ့အကြုံနဲ့အသိဉာဏ်လေးကိုရှင်ပြီးတော့လက်ကင်လေးကိုထိမ့်ပေးကြအကိုကြီးအမကြီးတွေရညီတွေညီမတွေကိုထိမ့်ပေးကြမိဘတွေကတာသမီတွေကိုထိမ့်ပေးကြကိုကဘဝဖြောင်းအောင်ကိုကိုယ်တိုင်လည်းစီးခဲ့လေစပိန်ကိုလက်ကင်ကောင်းကောင်းကိုဖြောင်းဖြောင်းစီးခဲ့မှနောက်လာနောက်သားတွေကိုသင်ပေးနိုင်သားတွေသမီးတွေကလည်းပဲကိုကိုယ်တိုင်စပိန်စီးသင်တယ်လို့စပိန်စီးတယ်လို့လက်ကင်ဖြောင်းဖို့အရေးကြီးကားမောင်းရင်တော့စီးရတိုင်းဖြောင်းဖို့အရေးကြီးတာလီဗာနဲ့ဘရိတ်မျှဖို့အရေးကြီးတာအသိဉာဏ်နဲ့အတွေ့အကြုံနဲ့မျှဖို့အရေးကြီးတာဒီနည်းမသိသေးရင်သိတဲ့သူတွေကပြောပြပါသိတဲ့သူဟာပညာရှိပါပဲပညာရှိတွေကပြောပြတာပါတယောက်စီတယောက်စီအတွက်ရောမိသားစုအတွက်ရောအတိုင်းအဝိုင်းအဖွဲ့အစည်းအတွက်ရောဆွေမျိုးသားချင်းအတွက်ရောတို့နိုင်ငံတို့တိုင်းပြည်အတွက်ရောပညာရှိတွေကပြောပြကြပါတို့နိုင်ငံကြီးပွားတိုးတက်အေဂျင့်တွေဆိုတာစပိန်စီးတက်သွားလို့ဖိနိုင်ကုန်ပေါ်မှာ6တောက်ကလေးတင်ပြီးတော့ဘာဒန်ပေါ်6တောက်ကလေးတင်မလင်ခွေးစီးပြီးတော့လေချွန်သွားနိုင်တယ်တိုင်းပြည်ကိုအဲ့လိုဖြစ်စီခြင်းလားပညာရှင်တွေလက်ကင်ကင်မုံကင်နီးလေးပြောပြကြလူတိုင်းလူတိုင်းသူတတ်တဲ့ပညာကိုမတတ်ပြီမဲ့ကိုတတ်တဲ့ပညာသူမတတ်ပြီမဲ့ကိုပညာအသိရှိပြန်ပြောပြီဘယ်တော့ကောင်းနိုင်မလို့အော်ဘဝဆိုတာဒီရရွယ်လို့ဟိုအားဆောင်ဟိုအားဆောင်လို့ဒီရရွယ်ဆိုရင်လဲယုံမယ်ရှိမယ်လက်ကင်လေးကိုသေချာကင်ပြီးတော့ဖြောင်းဖြောင်းလေးသွားပါအသိဉာဏ်နဲ့အတွေ့အကြုံလေးကိုရှေ့ရှေ့နီးသိတဲ့ပညာရှိတွေကနောက်နောက်မသိသေးတဲ့သူတွေကိုပြောပြပါအဲ့ဒါဆိုရင်တယောက်စီတဦးစီလည်းဘဝဖြောင်းပါတယ်တိုင်းပြည်လည်းဘဝဖြောင်းပါတယ်အေဂျန်သားရလိုရာခရီးရောက်ပါတယ်နိဗ္ဗာန်တိုင်းထိရောက်ပါတယ်ခေါင်းတို့ချမ်းသာတွေစံစားပြီးတော့လိုရာခရီးရောက်အောင်လက်ကင်လေးကင်တက်ပြီးတော့ဖြောင်းဖြောင်းလေးနင်းလျှောက်သွားနိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း